ယုတ်ကိုကန္တာ6ရက်ဖြင့်တင်ယူပြီးတော့ပြီအပိုင်း6ပိုင်းခွဲပြီးတော့ယုတ်ကိုလေးလာပြီးတဲ့အခါမှာစိတ်ဆိုင်ရာကိုလေးလာကြအဓိကတော့အခုလေးလာနေတာနှစ်မျိုးတည်းပဲရူပကာယနဲ့နာမကာယယုတ်အကြောင်းနဲ့နာမ်အကြောင်းဒီနှစ်ခုလေးလာတာပဲနော်အဲ့ဒီယုတ်ဆိုတာကိုယ်ခန္ဓာကိုယ်ထဲမှာရှိတဲ့ယုတ်တွေလေးလာတော့ယုတ်အကြောင်းနဲ့နာမ်အကြောင်းမိုင်းနဲ့ body ပေါ့အဲ့ဒီနှစ်ခုကိုလေးလာယုတ်နဲ့နာမ်နှစ်ခုပေါင်းဆက်တဲ့အခါမှာလှုပ်ရှားတယ်ပြောဆိုတယ်ဆိုတာတွေဖြစ်တယ် robot ဆိုတဲ့ဆက်ယုတ်လေးဟာလည်းပဲထုတ်တူပဲခုအထီကိုနဲ့အထဲတဲ့ကစကရိယာနှစ်ခုပေါင်းပြီးတော့လှုပ်ရှားတာလှုပ်ရှားတာဒီဒီဥပမာတော့ခုခေတ်မှာဆက်ယုတ်ဆိုတာပေါ်လို့ရိုဘော့လို့ပြောတာဝိသုဒ္ဓိမက်မှာဆိုလို့ရှိရင်ရုပ်သေးယုတ်လို့ပြောတာပေါ့နော်ဓာရုယန္တာတသားနဲ့လှုပ်ထားတဲ့ယုတ်သေးယုတ်အသားနဲ့လှုပ်ထားတဲ့ယုတ်သေးယုတ်လေးရဲ့လှုပ်ရှားတာကျိုးဆွဲတဲ့လူရဲ့ကျိုးအားနဲ့လှုပ်ရှားတဲ့လူကအသက်ရှိတဲ့ပုဂ္ဂိုလ်ပုံတရားလှုပ်ရှားတာထို့တူပဲလူရည်ရဲ့တဏ္ဍာမှာယုတ်သေးယုတ်လိုပဲအယုတ်ရဲ့လှုပ်ရှားတဲ့အရာရဲ့နှစ်ခုပေါင်းတော့ mind body ခန္ဓာကိုယ်ယုတ်ခန္ဓာကိုယ်ကြီးရဲ့အတိနာဒီနှစ်ခုအဲတော့ဝိသုဒ္ဓိမက်မှာနာမရူပပရိစေတာအခမ်းမှာဆိုရင်ဒီလိုရေးထားတာเนาะနာမရူပပရိစေတာပစ္စယပရိက္ခာဆိုဒီနှစ်ခုဟာပေါင်းဆက်ပြီးတော့လေးလာထားတယ်သဘောမှာဒီထဲမှာသတ္တဝါဆိုတာမရှိဘူးဒီနှစ်ခုပေါင်းဆက်ပြီးတော့ဖြစ်ပေါ်နေတယ်အရာတစ်ခုများတာဖြစ်တယ်ဆိုတော့သိတာထင်ရှားအောင်လို့သိညာသရဝါရှိတယ်ဆိုလို့ရှိရင်ထိုအမြင်မှမှုကိုအခြေခံပြီးတော့လူတွေဟာတွေ့တာမှုတွေမုံတီးမှုတွေအမုန်းစိတ်ဟာလည်းဒါနဲ့ပတ်သက်ဖြစ်တာเนาะတွေ့တာမှုနဲ့မုန်းတယ်ကိုယ်လိုကြရင်တွေ့တာတယ်ကိုယ်လိုမကြရင်မုန်းတယ်ဒီနှစ်ခုကစမ်းကြမယ်ပဲတတမှုရှိရင်အမုန်းရှိလာမှာပဲသိချတယ်နော်ဒါကြောင့်မို့နိဝရဏတရားမှာကာမိဆန္ဒနဲ့ဖြာပါတာဒီနှစ်ခုတွဲပြီးတော့အဓိကအနေနဲ့ဟောတာဖြစ်တယ်မဟာတတိဥဌာဏတုတ်ကြတော့ဝိနေယလောကေအဘိဇ္ဇာဒေါမနတံဆိုတဲ့ဟာအဲ့ဒါအဲ့ဒီသဘောပြောတာနော်အဘိဇ္ဇာနဲ့ဒေါမနတဆာဆိုလိုတာကလောဘနဲ့ဒေါသကမိသန္နာနဲ့ပြပါလားဒီနိဝရဏတရားနှစ်ခုဟာတိတ်အရေးကြီးတယ်။ကမ္မထရွှင်တော့ဝင်လာတတ်တယ်ပေါ့။လူတွေကမ္မထရွှင်တော့မှပဲဒီအဘိဇ္ဇာနဲ့တော့မနတာဝင်လာတယ်။ကိုကြိုက်တဲ့အာယုန်လေးဆိုရင်သဘောကျ။မကြိုက်တဲ့အာယုန်ဆိုစန့်ကျင်စိတ်ပေါ့။အဲ့ဒါအဘိဇ္ဇာနဲ့ပြပါလားပဲ။ဟောကမ္မသန္နာနဲ့ပြပါလားပဲ။ဒီနေရာမှာမဟာတိဗရဏတုတ်ထဲမှာပါတယ်အဘိဇ္ဇာဆိုတာဒုစရိုက်ဆယ်ပါးတည်းပါတယ်အဘိဇ္ဇာမဟုတ်ဘူးဒါပေမဲ့အင်္ဂလိပ်လူပြန်တဲ့ပုဂ္ဂိုလ်တွေကအဲ့ဒါတတိထားစရာပေါ့မဟာတိဗရဏတုတ်ကိုပါတာပြန်တဲ့အခါမှာအဘိဇ္ဇာကို covetousness လို့ပြန်တယ် covetousness ဟာသူကသူများပစ္စည်းကိုကိုယ်ပစ္စည်းဖြစ်ချက်မှုအဲ့လိုပါပြောတာအဲ့ဒါအထူးစရိုက်အဲ့တော့ကမ္မထာအထုတ်နေတဲ့အချိန်မှာအဲ့ဒီဒုစရိုက်ပဲဖြစ်မှာဖြစ်ဖို့ရအခွင့်အရေးနေပါတယ်ကမ္မထာအာယုံပေါ်မှာစိတ်ကူးပြီးတော့နှစ်သက်တဲ့စိတ်လူချင်းနဲ့ကျေနပ်တဲ့စိတ်ဖြစ်တာအဘိဇာလို့ခေါ်တယ်ဒီနေရာမှာအဲ့တော့အတန်တူတိုင်းတစ်ခါတလေကျတော့အသွင်မတူဘူးဆိုတာတတိထားဖို့လို့ပေါ့နော်အဲ့တော့အဲ့ဒီမှာ
မာသရိရဏတကိုအင်္ဂလိပ်လိုပြန်နေဆောင်ကြည့်ချင်းကပတ်တက်စနက်လိုပြန်တယ်အဲ့ဒါသဘာဝမကြဘူးလို့ထင်တယ်အဘိဇ္ဇာဆိုတာကပ္ပထရှုနေတဲ့အာယုံပေါ်မှာလူကျင်စိတ်ပေါက်လာတယ်ကပ္ပထအာယုံဆိုမှလို့တချို့ဟာကအငိမ့်တက်ကလေးဖြစ်လာတယ်လို့အလင်းရောင်လေးပေါ်လာတယ်ဆိုယောဂီကကြိုက်တယ်လေသူကြိုက်တဲ့အာယုံလေးတွေပေါ်လာရင်သူကျေနပ်တယ်အဲ့ဒါလောဘဖြစ်တာပဲကြောက်သွားရင်ဖြစ်စီမကြိုက်တဲ့အာယုံကြီးပေါ်လာရင်ဖြစ်စီဖြာပါဒဒေါသဖြစ်ပြန်တယ်အဲ့ဒီနှစ်ခုမဖြစ်စေနဲ့လို့အဘိဇ္ဇာဒေါမနတံအဘိဇ္ဇာဖြင့်လောဘราคะကိုပြောတာကာမိဆန္ဒကိုပြောတာဒေါမနတဖြင့်ဝေဒနာဆိုတဲ့ခံစားချက်ဟာလေဖြာပါဒဆိုတဲ့ဒေါသနဲ့အမြဲတမ်းတွဲဖက်နေတာဖြစ်လို့မာသတိဝရဏတို့ကျတော့ခံစားချက်ကိုသွားပြောလိုက်တာသို့သောဆုံးလို့တာကဖြာပါဒဟုတ်ပဲဆုံးလို့တယ်လို့ဖြာပါဒကင်းပြီးဒေါသဖြစ်ဒေါမနတဆိုဖြစ်မှမဖြစ်တာလေအဲ့နှစ်ခုအလဲလဲပြောထားတာကိုသဘောပေါက်မယ်ဆိုရင်ဒါကနှစ်ခုတွဲဖက်နေတဲ့အဲ့တော့အခုတဏ္ဍတဲ့တို့စပယ်လေးလာတယ်ဆိုတာကိုယ်ခန္ဓာကိုယ်မှာရှိတဲ့အခုရုပ်ပိုင်းဆိုင်ရာလေးလာလို့ပြီးသွားပြီဘောရီအချီကိုကြီးလေးလာလိုက်တာပြီးသွားပြီနော်တော်တော်လေးလဲမှတ်မိနေတော့ပြီးတယ်ကိုယ်ခန္ဓာကိုယ်မှာရှိတဲ့ဟာတွေကိုအချီကိုကြီးကိုလေးလာလိုက်တာအဲ့ဒီလေးလာပြီးတဲ့နောက်မှာဒီအထီကိုကြီးဟာဘယ်သူကြောင့်လှုပ်ရှားနေရတာလဲသူ့ရဲ့နောက်ွယ်မှာဘယ်သူရှိလဲရုပ်သေးဆိုရင်ကျိုးဆွဲနေတာဘယ်သူလဲဒါရှားမှာကျိုးဆွဲနေဘက်ထရီဆိုလို့ရှင်လဲဒီစွမ်းအားတစ်ခုဖြစ်ပေါ်စေတာဘယ်သူလဲရိုဘော့ဆိုရင်တော့ဘက်ထရီရှားပေါ့စက်ရုပ်ရှားမယ်နော်ဘက်ထရီစွမ်းအားနဲ့လှုပ်နေတယ်ဆိုရင်ဘက်ထရီကိုရှားရုပ်သေးရုပ်ဆိုရင်ကျိုးဆွဲနေတဲ့လူရှာအခုဒီကနေ့ကျိုးဆွဲတဲ့လူရှာဖို့သိမများပါဘူးကျိုးဆွဲနေတာ89နဲ့52ဒါပေမဲ့ကိုယ်ကတကယ်ကျိုးဆွဲတာ89မဟုတ်ဘူးနော်စိတ်လို့လူတွေပြောနေကြတယ်တစ်လုံးနဲ့ပါပဲအရာထဲမှာလည်းစိတ်ပဲဒီစိတ်ပါပဲစာရိကမမှတ်မိဘူးစိတ်ပြက်တယ်စာလည်းဒါပဲနော်စိတ်ပြက်တယ်အဲ့ဒီဒီစိတ်ကိုလေ့လာအောင်သူ့ကိုတွေ့အောင်လုပ်အောင်နော်သူ့ရဲ့သူ့ကိုတွေ့အောင်လုပ်တဲ့အခါသူကဘယ်လိုရောက်လာသလဲသူကဘာကြောင့်ရောက်လာသူဘယ်နှနေတာလဲဒါလည်းတွေ့ရသူဟာဘယ်နှမှာရှိတယ်လဲသောမမရှိရင် तू ဘယ်လိုရောက်လာလဲဘသူတွေနဲ့ဘသူတွေကြောင့် तू ရောက်လာလဲเนาะရောက်လာပြီ तू ဘာတွေလုပ်သွားတယ်လဲလေးလာ CCTV တက်ပြီးတော့လေးလာရုပ်ခန္ဓာကိုယ်ထဲမှာเนาะ तू ရောက်လာပုံนี่အဲ့ဒါတွေကိုသင်မှာစိတ်ဝင်စားတဲ့အကောင်းတာဒီရုပ်သေးရုပ်ကိုကျိုးဆွဲတဲ့လူဟာဘသူလဲဘယ်လိုရောက်လာတာလဲဘသူနဲ့ပူပေါင်းပြီးဘာတွေလုပ်နေသလဲဒါကိုလေ့လာမှာပဲအဲ့ဒါကိုစိတ်တုပ္ပါဒကန္တာဆိုပြီးတော့စိတ်ပိုင်းဆိုင်ရာလေ့လာမှာ analyze တွေဆိုတာတော့ကိုအောင်လုပ်ပြတာပါသို့တော့ကိုအနေနဲ့ကစိတ်ပိုင်းကိုလေ့လာတာကအပိုင်း1နဲ့သွားမယ်နောက်တစ်ခါစာမျက်နှာ49ကျတော့စေတသိကဝိပါကဆိုတာစိတ်နဲ့တွဲဖက်နေတဲ့သောဝတရားတွေကိုလေ့လာတယ်နော်ပြီးတဲ့အခါကျတော့စာမျက်နှာ69ကျတော့စိတ်ရဲ့ဝိထုထွာရအာယုန်နဲ့ဆောင်ရွက်မှုကိစ္စတွေကိုလေ့လာတယ်ဒီလေ့လာမှုဟာအခုဒီမှာနော်တော်တော်လေးပြည့်ပြည့်စုံသွားပြီတော့အဲ့ဒီ3မျိုးနဲ့ပဲလေ့လာမှာအများကြီးမဟုတ်ဘူးရုပ်တုံးက6ခုနဲ့လေ့လာနော်6ခုနဲ့လေ့လာတာလူတွေပြောနေတဲ့စိတ်ဆိုတာအမျိုးအစားခွဲကြည့်လိုက်ရင်မ
ဘလူတွေကွဲပြားသွားလဲဘယ်နှမျိုးကွဲပြား analysis ဆိုမိုင်းမယ် analysis ဆိုမိုင်းသူတို့သိပ္ပံလို့လူတွေဟာအထင်ကြီးနေကြတယ် psychology ဆိုဘာမှမရှိခွဲထားတာနော်သူတို့ခွဲတဲ့စိတ်ကဘာလို့လဲဒီလူဟာသူများတွေမမြင်တဲ့ဟာကိုမြင်နေသလားသူများတွေမကြားတာကိုကြားနေသလားပြန်စေးကြွေးမထားပဲနော်စိတ်ဆက်ဆက်ရောခုလာမရှိတာတွေမြင်နေသလား hallucination ပေါ့အခုဒီထဲမှာမပါဘူးအလို့မပါဘူးအလို့မပါဘူးအဲ psychology တွေမပါဘူးဒီမှာတကယ်သဘာဝကိုလေ့လာမှာတကယ်သဘာဝတွေကိုလေ့လာအဲ့တော့ဒီမှာပထမဆုံးလေ့လာမှာစိတ်ဆိုတဲ့ကိုယ်ဒီကိုအမျိုးအစားခွဲပြမယ်အဲ့ဒီစိတ်နဲ့တွဲဖက်နေတဲ့ထွေလီကွေလီတွေထွေလာကွေလာတွေထွေလာကေလာတွေဆိုတာစိတ်ကိုချယ်လဲနေတဲ့အရာတွေစိတ်ရဲ့အမျိုးစုံဖြစ်ပေါ်နေတဲ့အရာဥပမာမယ်ဆိုတော့ဟုတ်ဥပမာဆိုတာအကုန်လုံးတော့တူတာမဟုတ်ဘူးစဉ်းစဉ်းတူတာပစုံလုံးလေးတစ်လုံးပစုံလုံးဆိုတဲ့အကောင်တော့မဟုတ်ခဏန်းဆိုတဲ့အကောင်ကိုကြည့်လိုက်ခဏန်းဆိုတဲ့အကောင်မှာသူ့မှာပါရှိတော့ဆိုကိုယ်တည်းအလုံးကြီးရှိတယ်အဲ့ဒီကိုယ်တည်းအလုံးကြီးမှာခြေတော့တွေလက်တန်နေရှိတယ်နော်ခြေတော့လက်တန်နေရှိတယ်အဲ့မှာကိုယ်လုံးကြီးကသူကမလှုပ်ရှားနိုင်ဘူးခြေတန်လက်တန်ဆိုအားနဲ့သူလှုပ်ရှားတယ်အဲ့ဒီဥပမာကိုကြည့်ခြေတံလက်တံတွေကိုတစ်ချောင်းချင်းချိုးပြလိုက်လို့ရှင်သူကလှုပ်လို့မရတော့တစ်ချောင်းချင်းချိုးလိုက်လှုပ်ရှားလို့မရတော့ဘူးခြေတံလက်တံမရှိရင်ဒါအလုံးကြီးကြီးဘယ်လိုမှမလှုပ်လို့မရဘူးသူအဲ့ဒါလိုပဲစိတ်ဟာကိုယ်တည်းရှိတယ်အဲ့ဒီအလုံးကြီးနဲ့စိတ်ဆိုတာနဲ့တူတယ်ခြေတံလက်တံနေနဲ့စေတသိက်တွေနဲ့တူတယ်အာယုန်တစ်ခုနဲ့တွဲဆုံပြီးလှုပ်ရှားဖို့ဆိုတာခြေတံလက်တံနေပါတယ်သူကအဝစေတသိက်ကိုစပ္ပေကျမ်းကမှာတခါလေးဆိုတယ်စိတ်တကိရိယာစိတ်ရဲ့အပြုအမူများလို့ action of mind စိတ်ရဲ့အပြုဆောင်ရွက်ချက်များလို့ဒီလိုဆိုတယ်ဒါကြောင့်မို့စေတသိက်တွေကစိတ်ကိုမိပြီးတော့ဖြစ်တယ်ဆိုတာလေစိတ်ကပစုံလုံးကိုယ်တည်းကြီးနဲ့တူတယ်စေတသိက်ကခြေတံလက်တံဒါတွေနဲ့တူတယ်ရွှေရှားပေါလာဖို့ရခြေတံလက်တံတွေကိုအပြုတ်တယ်အဲ့ဒီသဘောလေးအတိုင်းပဲနံပါတ်1ကိုယ်ရဲ့ကြီးကိုလေ့လာမယ်နံပါတ်2ကိုခြေတံလက်တံတွေကိုလေ့လာမယ်အဲ့ဒီလိုလှုပ်ရှားနေတာဘာကြောင့်လှုပ်ရှားသလဲဘာကိုမိပြီးလှုပ်ရှားသလဲဘယ်လိုဖြစ်ပေါ်လာသလဲဆိုတာကိုအပိုင်း3ပိုင်းနဲ့ပဲလေ့လာတာဒါပြည့်ပြည့်စုံနဲ့လေ့လာချက်တော့မဟုတ်ဘူးအခြေခံအားဖြင့်တော့လုံးတော့သွားမယ်ရှေ့ကိုဆက်ပြီးတော့တိုးအောင်မယ်အဲ့တော့နံပါတ်1စိတ်တုပ္ပါဒကန္တလို့ဆိုရတဲ့မယ်ဒါတွေအကုန်လုံးထည့်ထားပြီးတော့စိတ်တဝိပါကစိတ်ကိုခွဲခြားခြင်းနဲ့စိတ်ပြည့်တယ်စိတ်မကောင်းဘူးစိတ်ပျော်တယ်ဆိုရဲလူတွေပြောနေကြတဲ့စိတ်အကြောင်းကိုဖတ်ကြည့်အောင်ကဲစိတ်တဒိဗေအဲ့ဒီဟာလေးကိုတခြားဖတ်ကြည့်လိုက်နော်ဒီထဲမှာဗာပြောတာတော့ဟုတ်တော့ပါဠိဘာသာကစိတ်တမြန်မာလိုမပြန်တော့ပဲနဲ့စိတ်တကိုတောင်းမှုတလုံးကိုဖြုတ်လိုက်ပြီးတော့စိတ်လို့ပြန်ဒါအိန္ဒိယမှာလည်းပဲဒီတိုင်းသုံးတယ်အိန္ဒိယဘာသာစကားတွေမှာလေနာထကိုကြည့်ပြီးနတ်လို့သုံးပမာရိလေနာထကိုနတ်လို့ပဲသုံးတာနော်ဒီအိန္ဒိယမှာနောက်ဆုံးအလုံးကိုသူတို့ပြီးအောင်မဖတ်ဘူးဘယ်တော့မှမြုပ်ထားတယ်အရသုံးပါအာနန္ဒဆိုလို့ရှိရင်အာနန္ဒ
กูพี่อานันท์สรุจาอะไรอานันดาเว้ยเอเนี่ยไหนกันมาอานันท์สรุจิมีอะไรสิกอร์มาจากเกาตันมาดันเผาเกาตันพอรักยาตัวเองพม่าเจ้ายามาเจ้าเองสิมาเกาตันรีสตอร์เรนท์สักสิเดี๋ยวทำไมมาซาจิงเว้ยซาจิงกอร์มาทำไมซาจิงนั่นไม่ใช่กอร์มาทำไมซาตัวดันเนี่ยเขาแต่งนุขอร์ปาลีมาโอฮาลันโซเมแต่ก็ได้มาได้จ้าโอเรจีฮะอเอเยจีฮะไอตัวทัดจีดีเลยโอดีลูกขอร์บปาลีมาโรเอโอมเมตุดันเมอีสระจีโซเมที่เรจีเรเอกรามสิโรโอเยจีระเลมสิโรแต่ก็ได้จ้ะเราโอ้ยจีฮะเอาเอเยจีฮะไอลุตงเนาะเราที่สิดาวสิดุสาพัฒนาพันธ์นามหัวผู้เรานั่นแหละแม่เป็นเทพยาบาลอายุงูตีทัดโตจังสิอายุงูตีทัดโตตบาวาตีสิเราใช้สุดีมาอายุงูตีทันตัวตบาวะสิทีตุยตบาวะตุยมันเล็กนะอายุงูตีเร่เปลือดีราโรงส่วนสนาจีเน่ยามาใจใส่ยินเดบีเอียนูนี่เนี่ยใช่ไหมสิตอนดูมีอะไรดูเจนดูไหมไอ้ใช่ไหมตอนนี้ยายาท้องขันเนี่ยส่วนสิกาเรียบปะนะอันนั้นยังไงเนี่ยอะไรยาวตัวเนี่ยเออสิฮะบาปอะไรปอะไรอายุดีเลยเด้อเนาะอะไรดีเลยเด้อปัตมาเซนดีสับสิบสิบเชนดีอุเซลุขอะไรเด้อถ้าจะมูอายุงูตีเด็ดโตตบาวาตีสิตีเร่สระบาปยอร่าร้อนส่งชาจูเร่นวัดยอร่าอายุตีเร่สระปัญญาโลดีละล่ะปัญญาตีเดอดีมีโอลาละสมหภูอายุงูยาไล่ดาพังไล่ดาไอ้ที่ตัวบอกอยู่อายุงูพังอยู่ไล่เดตัวเรียกสุลุเดคุณรู้ตีจิมหภูนู้สุยอทวีนี่เลยนะสิตีรานเนปัญญาตีรานเนยอทวีตัวเลยสิตีเดอดีฮะอายุงูพังสุลัยเช่นแบบเช่นนะไอ้ที่ตัวพม่าเด็กมาโยธุยกุลนู่นได้ฮะบาลีมาเลยเว้ยนู่นโยธุยได้ตรงนั้นเลยเวียนะนอกจากญาสุระดูดูเว้ยเวียนะวิญาณะเตียนะตัญญาปัญญาปัญญาเชี่ยพรีฟิสโลกอะไรเอกราตรงนู้นไม่กวยพิจารณานอกจากญาเรียจิเวกเนาะญาสุราติเรสะเทพเวญญานามาเลญญาเตญญามาเลญญาปัญญามาเลญญานอกกะญาติชินสะเทพเรจิเวตลอดตัญญาสุราจะรอมัดปิรติดาอมัตตาเนติดาพอเป็นนี่เนยีทาปิรเจ็ดทาอ๋อเตญญาอะเวญญานะสุราปัญญาสุราจะรอปะกวยกวยปะปะไปไม่ไหนไหนญาติดาปัญญาติจารอะไรมองอติเสกุนติจะตัวไปไม่ไหนไหนติเรกวยกวยเปียเปียติเรมีอุสงติเรถ้าปัญญามัทธารามาเรมโหภูวิญญาสุราจารวิญญาสุเรหาจารวิสุราไม่ดูญาติเรไม่ดูเรอติไม่ดูเรอติสุราบารปัญญาดีลูกมาปีตีราแล้วมาบุปัญญาดีลูกชีตมีอากงตีราแล้วมาบุตุรุเนี่ยมาดูเรทุชาเรอดีตุรุบยอร์เนาะเสียดีบงะปัญญาดีเนี่ยแล้วมาดูปัญญาดีเนี่ยแล้วมาดูทุชาเรอดีนี่จะคู่ลูกเอริตีเรศบาลเสงอายุงูยาจูเชมเอพเชเดสับยังมาอารมณุปัตละทีลูกตรงนั้นยาระพูนอายุงูยาชูไลด์เอร์อายุงูตีระดับบ่าวดีสิตีเรศสุดีมาอายุงูยาอยู่เช่นแบบเช่นเดียวนะปัญญาดีเนี่ยมันดูปัญญาดีเนี่ยมันดู
ဒါကြောင့်အာယုံကိုရယူတဲ့စိတ်ဟာစိတ်သည်မြည်သည့်အခါမှာအာယုံနဲ့ကင်းရွေးမဖြစ်အာယုံရှိမှစိတ်ဖြစ်တယ်အာယုံနဲ့ကင်းပြီးစိတ်ကြည်လာတယ်လို့မရှိဘူးဘယ်လိုတည်းလဲကမ္ဘာထားအထုတ်တဲ့အခါမှာလူတွေကထင်ကြတယ်အာယုံนี่ပြောက်သွားပြီးစိတ်ကလေးကြီးကျန်နေတယ်လို့ထင်တာနော်အဲ့လိုထင်တတ်တယ်နော်ကမ္ဘာထားအထုတ်တဲ့အခါ ကိုရှိမနေတဲ့အာယုံတွေကပျောက်သွားပြီးတော့စိတ်ကလေးကပဲအာယုံလိုက်ရှာနေရတယ်လို့အဲ့ဒီပျောက်သွားခြင်းဒီပင်နဲ့အာယုံပဲသူ့မှာ။နော်မရှိခြင်းဒီပင်အာယုံပဲ။မရှိတာကိုသိနေတာအာယုံကိုသိတာပဲ။မရှိရင်မရှိဘူးလို့သိနေတာအာယုံကိုသိတာပဲ။အဲ့တော့အာယုံနဲ့ကင်းပြီးတော့စိတ်ဆိုဘယ်မှမဖြစ်ဘူး။နော်။အာယုံနဲ့ဆုံစည်းမှဆိတ်ဖြစ်နိုင်တယ်။ ဆိတ်ဖြစ်တယ်ဆိုတာကိုအာယုံနဲ့ဆုံးမဆိတ်တာဖြစ်တာအာယုံနဲ့ပတူနဲ့ဆုံတာတော့အာယုံနဲ့ဝတ္ထုနဲ့ဆုံရင်ဆိတ်ဖြစ်တယ်ဆိတ်ဟာအာယုံနဲ့အမြဲဆုံးသေးနေတယ်ဒါကိုပဋ္ဌာန်းကြတော့အာရမဏပစ္စည်းဟောလို့ခေါ်တာဒါဆိတ်ရဲ့တဘာဝဒီထဲမှာမေးမယ်ဆိုရင်ဖြေလို့ရတယ်နော်ဆိတ်ရဲ့တဘာဝကိုပြောပြပါဟုတ်လားအာယုံကိုအာယုံကိုသိတယ်ဆိုတာဘယ်လိုဟာလဲဆိုရင် အာယုံကိုရယူခြင်းမဖြစ်တယ်။စိတ်ဟာအာယုံနဲ့ကင်းပြီဖြစ်မဖြစ်ဆိုရင်မဖြစ်ပါဘူး။ရောက်တော့ပြီအပတ်တည်း။ဂုံလူတွေထွက်ကုန်တယ်။နောက်တဘောကအဲ့ဒါပဲ။အဲ့လိုသိအောင်လို့မခက်ပါဟုတ်တာ။နောက်တစ်ခါကဲစိတ်တမျိုးတို့မယ်စိတ်အမျိုးမျိုးတဲ့အဲ့ဒါဖတ်ချက်။ အာယုံတည်တယ်ဆိုတော့စိတ်မှန်သမျှသည်ပဲစိတ်ပဲဖြစ်ဖြစ်အာယုံကိုတည်တဲ့သဘောလက္ခဏာချင်းအဖြစ်တူတူပဲလူဆိုတာ equality တူညီမှုသဘောတရားတွေရှိတယ်နော်ထို့တူပဲစိတ်ဆိုတာအလုံးဟာတူတူပဲဒီတိုင်းပဲလူဆိုတာတူတူပဲဒီလိုပြောတာလိုပဲအော်တိပင်းဆိုရင်လည်းမြေကြီးပေါ်ကပေါက်ကြတာချင်းတူတူပဲလို့စပီရှိလို့ပြောတာမျိုးတူတာဆိုလို့နော်တူညီတယ် အဲ့ဒီမှာအဲ့လိုတူညီသဘာဝလက္ခဏာအဖြစ်တူညီတဲ့စိတ်ကိုရှုထောင့်အမျိုးမျိုးအကြည့်ပြီးတော့ခွဲတယ်ဥပမာတစ်ခုကသက်ဆိုင်မှုနဲ့ခွဲလိုက်မယ်ပထမသက်ဆိုင်ဒီစိတ်ဟာဘယ်အပိုင်းနဲ့လောကမှာအဆင့်နှစ်ခုရှိတယ်လောကအတွင်းမှာဖြစ်တာတစ်ခုလောကအပြင်ရောက်သွားတာတစ်ခုနှစ်ခုရှိတယ်နော်အဲ့ဒါကြောင့်မို့လို့လောက အတွင်းမှာဖြစ်တဲ့လောကနိုင်ဖြစ်တဲ့စိတ်ကိုလောကီယလောကမှာလွတ်မြောက်သွားတာသို့မဟုတ်လောကကိုကြွတက်သွားတဲ့စိတ်ကလောကုတ္တရာလို့လို့နှစ်မျိုးခွဲတယ်နော်အခြေအနေတစ်ခုနဲ့ခွဲလိုက်တာကဲနှစ်မျိုးခွဲပုံမျိုးဖတ်ကြည့်လိုက် အကျဉ်းဆက်ကိုပါဠိလိုဧကုဏနဝုဒ္ဒီလို့သုံးတယ်ဧကုဏနဝုဒ္ဒီဆိုတာတခုယုံလျော့နေတဲ့90ဧကဥဏနဝုဒ္ဒီဧကဆိုတာတဥဏဆိုတာယုံလျော့နေသောနဝုဒ္ဒီက90အဲ့ဒီပါဠိလိုသုံးတဲ့ဧကုဏနဝုဒ္ဒီဆိုတဲ့ကဏ္ဍဖော်ပြတဲ့စလုံးကို သူ့အတိုင်းလစ်တရလီအတိပဲပြန်လိုက်တဲ့အခါတခုယုတ်90ဖြစ်သွားတယ်နော်စိတ်တခုယုတ်90ဆိုအဲ့ဒါပြောတာအဲ့ဒါကိုအတန်ကြာဖန်ဆီးပြီးတော့စိတ်ကတခုယုတ်က90ဖြစ်ကုန်ရောအဲ့လိုဖြစ်သွားတာဖြစ်ချင်းအကြောင်းအဲ့ဒါပဲနော်အဲ့ဒါလိုဖြစ်သွားတာစိတ်တခုယုတ်90မဟုတ်ဘူး တခုရောနေသော90ဆိုတာ89ပြောတာအကျဲကျတော့121
မများပါဘူးမနေတွေ့ရတဲ့ဒီတဲ့တောင်များတယ်ဂိင်္ဂနနဲ့ရှိသေးတယ်တင်းချီမှတ်နေကြတာပဲအဲဆစကုနဲ့တရားနဲ့ဆက်တယ်စိတ်ကိုမျိုးစားခွဲလိုက်တဲ့အခါအဲ့တော့လောကီပဲဆိုင်ရလောကမှာဖြစ်တဲ့စိတ်က80တဲ့လောကအထက်လွန်တဲ့သွားတဲ့စိတ်က ทีนี้อ่ะมาจุติณทีผู้เฮ้ยสรอ่ะโลภะโทสะโมหะอกุตุเวกะ3ခုอโลภะอโทสะอโมหะกุตุอปยากตะเวกะ3ခုเนาะโลภะโทสะโมหะตื้อเยสัจจะเมเนตะคาอาลีฤทธิ์แท้ไล่อโลภะอโทสะอโมหะ อาลีเว่เพ่มาอยู่มาตะမျိုးเลยเว่ล้วยบาเรโลภะยีดะยินอาโลภะเลยยีดะไปโทสะยีดะยินเสียอาลีแท้ไล่มาโมหะยีดะลุษิญเนอาโมหะสะยีดะไปเอ้อน่ะกูให้6ปาเหตุสรเนี่ยนามเนี่ยขอเลยเหตุปิเสยอสรตรุก็บอกตรุก็อโจปิล่ะอกุตุเนี่ยมาอโสฤกะโลภะโทสะโมหะกุตุเนี่ย จันทร์ในหาริมาอกางนี่ก็สัญญเมติอาลัพพะอารัตตาอโสเนี่ยอกางอภุเนี่ยอเมโลกะจิมาရှင်ด้วยนี่แต่ตัวเปล่าเนาะเอ้อน่ะกูเหตุลุขอได้เอริเหตุเนี่ยရှင်เนี่ยสึกกูตาเหตุกะสึกเหตุไม่ใช่แต่สึกนี้ก็จ้ะเราอาเหตุกะสึกลุขอได้ไอ้นี่ตัวนี้กูมัดถามเนาะไอ้ตัวนี้มัดถามให้เนี่ยရှင်น้อสึก နောက်တစ်ခါအာဟိတုကဆိုတာအာဟိတုကတတ္တဝါဆိုတာရှိတယ်အာဟိတ္တတ္တဝါဒါကြတော့သူတို့ရဲ့ပရိသေရိစိတ်ကအာဟိစိတ်ထဲကပရိသေရိနေလို့ရှိရင်အာဟိတုကတ္တဝါလို့ခေါ်တာနော်နောက်တစ်ခါအာဟိတုကဝါဒဆိုတာရှိသေးတယ်အာဟိတုကဝါဒဆိုတာအကြောင်းကိုလက်မခံတဲ့ဝါဒ costless ဘာကြောင့်မှဖြစ်တာမဟုတ်ဘူးအဆီဒင့်တဲ့အကြောင်းမှဖြစ်တယ် အဲ့ဒီဝါရကတော့အာဟိတုကဝါရဒါနဲ့မဆိုင်ဘူးနော်သူကြတော့အကြောင်းလို့ပဲပြောတာအခုဒီနေရာမှာဟေတုဆိုတာအကြောင်းကိုပြောတာမဟုတ်ဘူးဘာကိုပြောတာတော့လောဘဒေါသမောဟအလောဘအရာဒီ 6 ခုကိုဟေတုလို့ခေါ်တယ်လို့မှတ်တာဟေတုပစ္စည်းအော်လဲသူတို့ပဲဒီ6ခုကိုခေါ်တယ်နော်ဒါလေးကိုမှတ်ထားလိုက်ပြီးတော့အဲ့မှာဟေတုနဲ့ရှင်တဲ့စိတ်ပေါင်းက 81 ဟိတုနဲ့မရှင်တဲ့စိတ်က18ခု81နဲ့78ပေါင်းနဲ့79ဒါပဲပြန်ဖြစ်မယ်เนาะဒါစိတ်ကိုအနလိုက်ဒါက2မျိုးခွဲပုံကိုပြောတာနောက်3မျိုးခွဲပုံလေးကိုဖတ်ကြည့်ပါ ကပထံကြတော့ကုသလတိတ်ဆိုတာကုသလတိတ်တိတ်ဆိုတဲ့စကားလုံးကဟိုကတ်တဲ့ဟာနဲ့လည်းသွားရောနေအောင်ဒီနေရာမှာတိကကိုပြောတာเนาะတိကဆိုတာသုံးခုအစုကိုတိတ်လို့ခေါ်လိုက်တာအေဆက်တော့3ဆက်တော့3သုံးခုကိုစုထားလိုက်တယ် သစ္စာပြားကဓမ္မသုံးမျိုးကိုစုလိုက်တဲ့အခါမှာကုသလဓမ္မအကုသလဓမ္မအပြာကတဓမ္မပဋ္ဌာန်းထဲမှာဒါခဏခဏကြားနေမှာပါပဋ္ဌာန်းကိုမလေးဘယ်နှခေါက်ကုန်ပြီးပြီဆိုတာတွေအများကြီးပါတယ်ဒီထဲမှာနော်
ပဋ္ဌာန်းရောနဘာနှခေါင်းစီပြီဆိုကုသလောဓမ္မောအပြာကတ္တတမတ္တဆိုပြောနေအကုသလောဓမ္မောအပြာကတ္တတမတ္တတော့အဲ့ဒီမှာကုသလအကုသလအပြာကတ္တသုံးမျိုးခွဲတယ်အဲ့လိုခွဲတဲ့အခါမှာကုသလဆိုတာကုသစိတ်တတ္တစိတ်ကိုကြတော့အကုသလအကုသစိတ်ဒီနှစ်ခုကတော့စိတ်နဲ့ပဲသက်ဆိုင် အပြာကတ္တဆိုတာကျတော့စိတ်တည်းမကဘူးယုတ်တိလည်းပါတယ်ဒါပေမဲ့ဒီနေရာမှာတော့စိတ်ကိုခွဲတာမဟုတ်ကုသိုလ်အကုသိုလ်မှတပါးဆိုပါရိကျန်တော့ဝိဘက်နဲ့ကရိယာဝိဘက်စိတ်ရဲ့ကရိယာစိတ်ရဲ့နောက်တစ်ခါအပြာကတ္တဓမ္မဆိုလို့ရှိရင်ယုတ် 28ဆိုတာဘာလို့ဆိုဗျာကတကပြောတာပြောအပ်တာသူ့နာမည်နဲ့တည်တံခေါ်လိုက်တာဗျာကတဘာတွေကဗျာကတတော့ဆိုရင်ကုသိုလ်နဲ့အကုသိုလ်ဒီဗျာကတကျန်တာတွေကအဗျာကတရေဆိုလို့တယ်နော်ဗျာကတဆိုတာသူ့နာမည်နဲ့သူခေါ်တာကုသိုလ်ကုသလအကုသိုလ်ကုအကုသလသူ့နာမည်နဲ့သူခေါ်လိုက်လို့ဗျာကတဒါကြတော့အဲ့ဒီကုသိုလ်အကုသိုလ်ဆိုရင်နာမည်နဲ့မခေါ်ဘူး တခြားနာမည်နဲ့ခေါ်တယ်လို့ပြောချင်တာအပြာကတဒီဒီဘက်ကိုဆွလို့တယ်နော်ပြာကတဆိုတာပြောဆိုအပ်လို့အဓိပ္ပာယ်ရတယ်ခေါ်ဆိုအပ်လို့ပဲအဓိပ္ပာယ်ရတယ်သူ့နာမည်နဲ့သူခေါ်ဆိုအပ်တာကကုသိုလ်နဲ့အကုသိုလ်အဲ့ဒီလိုကုသိုလ်အကုသိုလ်လို့မခေါ်ဆိုအပ်တဲ့ဟာကဝိဘက်နဲ့ကရိယာ အဲ့ဒါစိတ်ကိုခွဲမဲ့ဆိုဝိဘက်နဲ့ကရိယာအပြာကတတရားအလုံးကိုပြောပါလို့ဆိုလို့ရှိရင်ယုတ်28ပါနိဗ္ဗာန်ဒါပါပါတယ်နော်အပြာကတယုတ်နိဗ္ဗာန်ဝိဘက်ကရိယာယုတ်နိဗ္ဗာန်အဲ့ဒါအပြာကတတရားပဋ္ဌာန်းကြတော့အဲ့လိုအကုန်ယူရတော့ကေတာက စိတ်ကနှစ်ဆက်တင်အဟုတုစိတ်ကဆက်နှစ်အပြာကတစိတ်ကဝိဘက်နဲ့ကရိယာပေါင်းတာနော်ဝိဘက်နဲ့ကရိယာပေါင်းတာသုံးမျိုးပေါင်းလိုက်တဲ့အခါကျတော့ကိုက်ကလာဝိဘက်ကဘယ်လောက်တော့36ကရိယာကဘယ်လောက်26နှစ်ဆက်နှစ်ဆက်နဲ့36 56ချောင်းဒါမှမဟုတ်အပြာကတစိတ်56ချောင်းလို့ပြောတယ်နော်အဲ့ဒါလေးတွေမှတ်ထားဖို့ ဘုရားသာဝစာစိတ်ဒီအာရတိဒုမဝစာစိတ်သစ္စာအာရုဘဝစာစိတ်စေတိဒုရာစိတ်ရှိအာလောဘဝစေရှိစေကိုဖြစ်ဤတာကိုဖူမိပေတာလို့ခေါ်တယ်ဘာခုံးနဲ့ရေးတယ်လောကီပညာရပူမိပေတာကဘာတစ်ခြိုက်နဲ့ရေးတယ်မှန်တယ်ဘာတစ်ခြိုက်နဲ့ရေးတာပညာလို့ခေါ်တယ် ဘာကုန်းနဲ့ရေးတာကျတော့ခွဲခြားမှုဒီဗီရှင်လို့ပြောတာမတူဘူးနော်ဘာကုန်းဘာတစ်ခြိုက်ကဖေးတာကလူကြီးပေါ့ဘာလူကြီးညာလူကြီး